みなさん、こんにちは。私は日本語教師のエミコです。アルマミンラは、ニャマロ、ジャパニーズ・デンジャービタメ、エミコ先生がフィバレ。ディネマロ、ヒヤガナ・ユモユニネパタビロ、デンジャービタマフィバレ。ケアソン先生ロ、ヒヤガナ・ユモユニオ、サレジャー。ဟိယာကနာရေပုံရေးနဲ့ပတ်သက်ပြီးတော့မပြောခင်မှာဆိုရင်ဟိယာကနာကဘာလဲဆိုတာကိုစဉ်းစားပြန်ပြီးပြောပြရပါမယ်။ဟုတ်ပြီ။ရေပုံရေးနည်းတွေရှိတဲ့အထဲမှာမဟိယာကနာရေးနည်းအားကြတော့စဉ်းစားလို့က grammar ပိုင်းဆိုင်ရာစာသားတွေမှာအများကြီးပဲအသုံးပြုပါတယ်။အဲ့ပြင်နေ့စဉ်သုံးစကားလုံးနေနှုတ်ဆက်တာတွေစတဲ့ပေါ့နော်။အဲ့လိုဟာဒီမှာဆိုလို့ရှိရင်စဉ်းစားလို့ကဟိယာကနာကိုအများပြားတွေ့ရပါတယ်။အဲ့တော့စတို့ beginner တွေအတွက်လုံးဝမဖြစ်မနေရဖို့အရေးကြီးတာလေဟိယာကနာရေပုံရေးနည်းပဲဖြစ်ပါတယ်။ကဲအဲ့ဆိုရင်ဟိယာကနာယင်းဒီလေးတွေကိုကြည်လိုက်ကြရအောင်အဲ့တော့စစရအရင်ဆုံးအနေနဲ့အရေပုံယင်းဒီလေးကိုပြောပြပေးသွားပါမယ်ကဲအဲ့ဆိုစစတို့အရေပုံယင်းဒီလေးကိုကြည်လိုက်ကြရအောင်အတော့စတို့အကကြတော့စတို့ဒီတောင်လေးကိုကြည့်မယ်နော်စစတို့ဘယ်ဘက်တောင်လေးကိုကြည့်မယ်သူကဘယ်ကနေညာအထိကိုတချောင်းဆွဲပါမယ်ဘဲကနေညာအထိကိုဝဲဝဲလေးတချောင်းဆွဲမယ်အဲ့တော့စင်းစစ်တို့ကဒီမှာဆွဲချက်လေးတွေကအရေးကြီးပါတယ်တစ်ချက်နှစ်ချက်သုံးချက်သူဆိုဆွဲချက်သုံးချက်ရှိပါတယ်ဘဲကနေညာအဘက်ကိုဝဲဝဲလေးဆွဲတာတစ်ချက်အပေါ်ကနေအောက်ကိုဝဲဝဲလေးဆွဲတာတစ်ချက်နှစ်ချက်ရှိပြီနော်အဲ့တော့စင်းတို့ကဘဲကနေညာကိုဝဲဝဲလေးဆွဲတာတစ်ချက်အပေါ်ကနေအောက်ကိုဝဲဝဲလေးဆွဲတာတစ်ချက်ပြီးနောက်ဆုံးအနေနဲ့ဒီဓာတ်တောင်လေးရနေပြီးတော့မလှုပ်ဘူးနော်ဓာတ်အောက်လျှောက်စင်းတို့ရှစ်ပုံစံလေးဟုတ်ပြီနော်မြန်မာအက္ခရာရှစ်ပုံစံလေးအဲ့ဒါလေးကိုစင်စေးတို့ကဆွဲပေးရပါမယ်။အဲ့တော့အဲ့ဒါစင်စေးတို့အဆွဲပုံဆွဲနေရပြီ။စင်တို့ဒီဘေးကလှုပ်နေတဲ့ဗီဒီယိုလေးကိုကြည့်ရအောင်။အဲ့တော့ပထမဆုံးအနေနဲ့စကြည့်မယ်နော်။ဘေးကနေညာအပေါ်ကနေအောက်ပြီးရင်ဒီကနေဓာတ်အောက်လျှောက်အဝိုက်လေးဝိုက်ပြီးဆွဲပြသွားတာပဲဖြစ်ပါတယ်။ဒါကတော့စင်စေးတို့အဆွဲပုံဆွဲနေပဲဖြစ်ပါတယ်။အဲ့ဒါဆိုစင်စေးတို့နောက် page တစ်ခုကြည့်ရအောင်။အဟုတ်ပြီနော်။အဲ့တော့ဣဣရကြတော့စင်စေးတို့ဆွဲချက်ကနှစ်ချက်ပဲရှိပါတယ်ဆွဲချက်ကနှစ်ချက်စေတို့ပထမတစ်ချက်ကအပေါ်ကနေပြီးတော့အောက်ကိုဟုတ်ပြီနော်ဘယ်ဘက်တောင်လေးကိုကြည့်မယ်အပေါ်ကနေအောက်ကိုဝိုက်ဝိုက်လေးဆွဲမယ်ပထမတစ်ချက်ကအပေါ်ကနေအောက်ဝိုက်ဝိုက်လေးဆွဲမယ်ပြီးသွားလို့ရှိရင်အဲ့ဒီရဲ့သူ့ရဲ့မနီးမဝေးဟုတ်ပြီနော်စေတို့မျက်နှာချင်းဆိုင်နေရာလေးမှာစစ်စေတို့ကအဝိုက်တူတူလေးဝိုက်ပြီးလိုက်ရင်ဣဆယ်ပုံဆွဲနေရပါပြီအော်သူ့ရဲ့ဆယ်ပုံဆွဲနေရာပထမဆုံးကဟုတ်ပြီနော်အဝိုက်လေးတစ်ခုကိုဆောင်းဆောင်းလေးဆွဲမယ်ပြီးရင်သူ့ရဲ့မျက်နှာချင်းဆိုင်မှာအဝိုက်တသေးလေးမြင်လေးကိုဆွဲပေးရပါမယ်။ဒါကစင်စေးတို့ဣဆွဲပုံဆွဲနည်းဖြစ်ပါတယ်။အဲ့တော့ဗီဒီယိုလေးဒီဘက်ကဗီဒီယိုလေးကိုကြည့်မယ်။တစ်ချက်နှစ်ချက်ဟုတ်နော်။တစ်ချက်နှစ်ချက်စင်စေးနှစ်ခုလုံးကဘာလဲ။အပေါ်ကနေအောက်ကိုဆွဲတာပဲဖြစ်တယ်။ဟုတ်ပြီနော်။အပေါ်ကနေအောက်ကိုဆွဲတာဖြစ်ပါတယ်နှစ်ခုလုံးက။ဒီကတော့စင်စေးတို့ဣဆွဲပုံဆွဲနည်းပဲဖြစ်ပါတယ်။ဣဟုတ်ပြီနော်။ကဲအဲ့ဆိုအားနဲ့ဣလေးပြီးပြီဆိုတော့စင်စေးတို့ဥဆွဲပုံဆွဲနည်းလေးကိုတွားလိုက်ရအောင်။ဥဆောင်ဆွဲနေရကြတော့စင်စစ်တို့ကပထမဆုံးအပေါ်ကနေအောက်ဟုတ်ပြီနော်အပေါ်ကနေအောက်ဘက်ကိုဆောင်းဆောင်းလေးတစ်ဆောင်းလေးတစ်ချက်ဆွဲမယ်အပေါ်ကနေအောက်ကိုဆောင်းဆောင်းလေးတစ်ဆောင်းလေးတစ်ချက်ဆွဲမယ်ဆွဲပြီးသွားရင်နောက်တစ်ချက်ကြတော့စင်စစ်တို့ကဒီမှာလုံးလုံးလေးဝိုက်ပလိုက်မယ်ဟုတ်ပြီနော်လုံးလုံးလေးဝိုက်ပလိုက်မယ်အဲ့တော့စင်တို့နှစ်ချက်ရှိမယ်တစ်ချက်အပေါ်ကနေအောက်ကိုဆွဲမယ်ပြီးရင်စင်တို့လုံးလုံးလေးဝိုက်ချပလိုက်မယ်အောက်ဘက်လေးဟုတ်ပြီနော်အဲ့တော့စင်စစ်တို့ဒွိုက်တာစင်တို့ဘယ်ဘက်ကနေပြီးတော့ညာဘက်ကိုဆွဲပြီးအောက်ဘက်ကိုဝိုက်ချလိုက်တာဖြစ်ပါတယ်။အဲ့တော့စင်စစ်တို့ဒီမှာဆိုလို့ရှိရင်ဗီဒီယိုလေးကိုကြည့်ကြည့်အောင်။တစ်ချက်နှစ်ချက်ဟုတ်ပြီနော်။တစ်ချက်ပြီးရင်အောက်ကိုဝိုက်ချတယ်နှစ်ချက်။ဒါကစင်စစ်တို့ဥဆွဲပုံဆွဲနည်းပဲဖြစ်ပါတယ်။အပေါ်ကနေပြီးတော့အောက်ကိုမြင်းဆောင်လေးဆွဲမယ်။ပြီးရင်ဘဲကနေပြီးတော့ညာဘက်လေးကိုဝိုက်ပြီးအောက်လေးကိုဝိုက်ချပလိုက်မယ်။ဒါကဥဆွဲပုံဆွဲနည်းပဲဖြစ်ပါတယ်။ဥဟုတ်ပြီနော်။ကဲအဲ့ဆိုရင်စစ်စစ်တို့အဲဆက်ပုံဆွဲနည်းလေးကိုတွားကြည့်လိုက်ကြရအောင်အဲဆက်ပုံဆွဲနည်းအဲ့တော့စစ်စစ်တို့အဲဆက်ပုံဆွဲနည်းမှာစစ်စစ်တို့ခုနဥလေးလိုပဲဟုတ်ပြီနော်ဒီအပေါ်နားလေးကနေပြီးတော့အပေါ်ကနေအောက်ကိုမြင်းဆောင်လေးဆွဲချမယ်ဟုတ်ပြီနော်အပေါ်ကနေအောက်ကိုမြင်းဆောင်လေးဆွဲချမယ်အပေါ်ကနေအောက်ကိုမြင်းဆောင်လေးဆွဲချပြီးရင်စစ်စစ်တို့ကြံတဲ့ဆွဲချက်ကိုတောက်လျှောက်ဆွဲပါမယ်ခွဲမဆွဲဘူးနော်တစ်ခါတည်းနဲ့တောက်လျှောက်ဆွဲမယ်အဲ့တော့ဒီကနေပြီးတော့အောက်ကိုဆွဲဆွဲဝိုင်းစီဒီနားလောက်ကနေပြီးတော့ဒီလိုလေးပြန်ထောင်းမိဒီဘက်လေးကိုဝိုက်ဟုတ်ပြီနော်အဲ့တော့စေဘယ်လိုလဲဒီကနေပြီးတော့ဒေါက်ရှောက်ဟုတ်ပြီနော်ပြီးရင်ဒီနားကနေဒီဘက်လေးကိုပြန်ပြီးဝိုက်ပြီးဒါအစင်းစစ်တို့အဲဆွဲပုံဆွဲနေပဲဖြစ်ပါတယ်အဲ့စစ်တို့ဒီဘက်ကဗီဒီယိုလေးကိုကြည့်ကြည့်ပြန်ပေါ့နော်ဗီဒီယိုမှာဆိုရင်အပေါ်ကနေအောက်ပြီးရင်ဒေါက်ရှောက်ဆွဲဝိုက်ဒါအစင်းစစ်တို့အဲဆွဲပုံဆွဲနေပဲဖြစ်ပါတယ်
ဟုတ်ပြီနော်အဲ့ဆိုပြီးတော့အသားထွက်ပါတယ်အဲ့အဲ့တော့ဆေးတို့အိုဆွဲပုံဆွဲနည်းလေးကြည့်ကြမယ်အိုကလည်းဆေးတို့ဘယ်မှာလဲဆေးတို့ဒီမှာနော်ဒီလိုမြင်းလေးနော်ဒီလိုမြင်းပေါင်လေးခတ်ပြီးတော့လေးရေးလေးကျင်းလို့ရရပေါ့တို့မြင်းဒီမှာမြင်းလေးနှစ်ချောင်းဖြတ်ထားတဲ့ပုံစံလေးအဲ့လိုမျိုးလေးဖြတ်ပြီးဆွဲပြီးလေးရေးလေးကျင်းလို့ရတယ်လေးရေးလေးကျင်းဖို့အတွက်ထုတ်ထားတဲ့ဆောက်တွေလည်းရှိတော့အဆောက်လေးဝယ်ပြီးတော့လေးကျင်းလည်းရပါတယ်အဲ့တော့ဇူကကြတော့ဆေးတို့ပထမဆုံးအနေနဲ့ဘယ်လိုလုပ်မလဲသူ့အကြောင်းဆေးတို့ပထမဆုံးအနေနဲ့ဘယ်ကနေညာကိုတစ်ချက်ဆွဲမယ်ဟုတ်ပြီနော်ဘယ်ကနေညာဘက်ကိုနည်းနည်းအပေါ်လေးကိုစောင်းပြီးတစ်ချက်ဆွဲမယ်ဘယ်ကနေညာကိုအပေါ်လေးစောင်းပြီးတစ်ချက်ဆွဲမယ်ဒုတိယအချက်ကဆေးတို့ကအပေါ်ကနေအောက်ကိုဆေးတို့ဒီလိုလေးတောက်လျှောက်ဝိုက်မယ်ရှစ်ပုံစံလေးတောက်လျှောက်ဝိုက်မယ်ဟုတ်ပြီနော်ဒါဒီလိုမျိုးလဲဆိုရင်ဆေးတို့အပေါ်ကနေအောက်ကိုမြင်းလေးဆွဲချလာတယ်ပြီးသွားတဲ့အခါမှာဆေးတို့ရှစ်ပုံစံလေးတောက်လျှောက်ဝိုက်ပေးလိုက်မယ်ဒါကအိုပါအဲ့တော့ဆေးတို့ဘယ်လဲအပေါ်ကနေပြီးတော့အောက်ကနေပြီးတော့ဘေးကနေပြီးတော့ညာကိုမြင်းဆောင်လေးဆွဲတက်မယ်ပြီးရင်အပေါ်ကနေအောက်ကိုဓာတ်အောက်လျှောက်ဆွဲပြီးရှစ်ပုံစံလေးဝိုက်မယ်ပြီးရင်နောက်ဆုံးအနေနဲ့စင်စီတို့ဒီမှာအပေါ်ကနေအောက်ကိုပဲမြင်းဆောင်ဆောင်တေးလေးတစ်ချောင်းဆွဲပေးပါမယ်အဲ့ဒါစာအိုပါဆေးတို့ဗီဒီယိုလေးကြည့်ပါရှက်နှစ်ချက်သုံးချက်ဒါအိုဆွဲနည်းပဲဖြစ်ပါတယ်နှစ်ချက်သုံးချက်ဟုတ်ပြီနော်အော်အိုဟုတ်ပြီနော်ဆေးတို့အတန်ထွက်ရင်အိုအိုဆိုပြီးတော့အတန်ထွက်ပါတယ်အိုအဲ့တော့ဆေးတို့ပြန်ပြီးတော့ကြည့်ကြည့်ရအောင်ဆေးတို့ဆွဲပြီးသွားတဲ့ဟာလေးတွေကိုအီဥえおあいうえおあびのあいうえおဟုတ်ပြီနော်စနစ်တရနေတာလို့မကောင်းဘူးအာအီဥအေအိုဆိုပြီးတော့အတန်ထွက်ပါတယ်ကဲအဲ့ဆိုလို့ရှိရင်စနစ်တို့သူနဲ့ဆက်ဆက်တဲ့ vocabulary လေးတွေကိုစနစ်တို့ကြည့်လိုက်ကြအောင်အဲ့တော့စနစ်တို့သူနဲ့ဆက်ဆက်တဲ့ vocabulary လေးကိုကြည့်ပါမယ်ပထမဆုံးလုံးခုနတင်ထားတဲ့အာအီဥအေအိုထဲကအာအီဟုတ်ပြီနော်အာအီအာအီဆိုလို့ရှိရင်စနစ်တို့ကအချစ်အသေးပုံလေးပြရတယ်အာအီအချစ်အာအီအချစ်ဟုတ်ပြီနော်ဟိုဝါတာရှိနော်အိုင်ငါရဲ့အချစ်တို့ပါတော့အာအီအချစ်အီးရဲ့အီးရဲ့ဟုတ်ပြီနော်အီးရဲ့အီးရဲ့အိအီးရဲ့အိအီးရဲ့အိအိပုံလေးပြပါရယ်အဲ့တော့ဆေးတို့အာအီဥအေအိုထဲကဥနဲ့အေနဲ့ပေါင်းရင်ဥရဲ့အပေါ်ဥရဲ့အပေါ်ဥရဲ့အပေါ်ဟုတ်ပြီနော်အပေါ်စပွဲပေါ်မှာရှိတာတို့ခုံပေါ်မှာရှိတာတို့တစ်ခုခုရဲ့အပေါ်ဥရဲ့အပေါ်ဟုတ်ပြီဆေးတို့အလေးနဲ့အိုလေးအဲ့တော့ဆေးတို့ဒီမှာဆိုဆွဲချက်လေးတွေကအရှိအပုံစံလေးနဲ့မတူတဲ့ပုံစံလေးဖြစ်နေเนาะဒါလို့လဲဆိုဆေးတို့ဖောင့်ကြောင်မှာဖောင့်မျိုးမျိုးရှိတာမို့လို့သူ့ရဲ့ပုံစံလေးတွေကအမျိုးမျိုးရှိတတ်ပါတယ်ဒါမဲ့ဆေးတို့ဆွဲချက်တွေကအတူတူပါပဲအဲ့တော့ကြည့်ရအောင်အာအိုအာအိုကဆင်းစေတို့အပြာရောင်ဖြစ်ပါတယ်အာအိုအပြာအာအိုအပြာဟုတ်ပြီနော်အာဥအာဥလူတစ်ယောက်နဲ့တစ်ယောက်တွေ့ဆုံတဲ့အခါကိုအာဥလို့ခေါ်ပါတယ်တွေ့ဆုံသည်အာဥတွေ့ဆုံသည်အာဥတွေ့ဆုံသည်ဟုတ်ပြီနော်ပြီးရင်အီဥအီဥအီဥကစကားပြောသည်အီဥစကားပြောသည်အီဥစကားပြောသည်ဟုတ်ပြီနော်အဲ့ဆိုရင်စင်စစ်တို့ဒီဟာလေးရမယ်နော်အာအီအီရဲ့ဥရဲ့အောက်အောက်အီဥဟုတ်ပြီနော်ကဲအဲ့ဆိုလို့ရှင်စင်စစ်တို့နောက်ထပ်ဟာလေးကိုဆက်သွားကြည့်ရအောင်ကဲဒီခါမှာစင်စစ်တို့ခရင်းနီလေးကိုဆက်ပြီးတော့သွားကြပါမယ်အဲ့တော့ခရင်းနီလေးကိုကြည့်လိုက်ကြရအောင်အဲ့တော့ခရင်နီးရကြတော့စင်စစ်တို့ကပထမဆုံးအနေနဲ့ဟုတ်ပြီနော်ပထမဆုံးအနေနဲ့ဘဲဘက်ကနေညာဘက်ကိုဆွဲမယ်ဆွဲပြီးသွားရင်အောက်ကိုကွေးချလိုက်မယ်ဟုတ်ပြီနော်အဲ့တော့စေကိုဘာလုပ်မလဲဘဲကနေညာကိုဆွဲမယ်ဆွဲပြီးသွားရင်အောက်ကိုနည်းနည်းဝဲဝဲလေးကွေးပြီးတော့ဒီကွေးရတဲ့ဟာလေးကိုပေါ့နော်အစွန်းလေးပြန်ထွက်ပေးမယ်နော်အောက်ကနေကွေးတဲ့အစွန်းလေးပြန်ထွက်ပေးမယ်ကဲစင်စစ်တို့အဲ့လိုမျိုးအပေါ်ကနေအောက်ကိုဆွဲပြီးတော့ကွေးပြီးသွားပြီဆိုလို့ရှိရင်စေတို့သူ့ရဲ့ဟုတ်ပြီနော်သူ့ရဲ့အလယ်နားလောက်ကနေပြီးတော့မြင်းဆောင်လေးကိုဆောင်းဆောင်းလေးဖြတ်ချပေးပါမယ်သူ့ရဲ့အလယ်ကနေပြီးတော့မြင်းလေးကိုဆောင်းဆောင်းလေးဖြတ်ချပေးပါမယ်အဲ့တော့စေတို့အဲ့လိုနှစ်ခုလုံးလုပ်ပြီးသွားပြီအပေါ်ကနေအောက်ကိုလည်းဝဲဝဲလေးကွေးပြီးသွားပြီမြင်းဆောင်လေးလည်းစင်စစ်တို့ဖြတ်ချပြီးသွားပြီဆိုလို့ရှိရင်သူ့ရဲ့ဟုတ်ပြီနော်သူ့ရဲ့ဒီလောက်လောက်နေရာနားလေးမှာမနီးမဝဲနေရာလားလေးမှာ
ော့စင်စည်တို့အဲ့တော့စင်စည်တို့နှစ်ချက်လုံးဆွဲပြီးသွားပြီဆိုရင်သူ့ရဲ့မနီးမဝဲနေရာနားလောက်လေးရနေပြီးတော့အပေါ်ကနေအောက်ကိုဆောင်းဆောင်းလေးနဲ့နည်းနည်းကွေးကွေးလေးဟုတ်ပြီနော်ဆောင်းဆောင်းလေးနဲ့နည်းနည်းကွေးကွေးလေးဆွဲပြီးမယ်အဲ့ဒီမှာဆိုလို့ရှိရင်စင်စည်တို့ကြည့်အောင်ဗီဒီယိုလေးကိုတစ်ချက်နှစ်ချက်သုံးချက်နည်းနည်းကွေးလေးဆွဲပြီးနော်ဘဲကနေညာကိုအပေါ်ကနေအောက်ကိုပဲဆွဲပါမယ်စင်စည်တို့ဘာပဲဆွဲဆွဲဘဲကနေညာကိုအပေါ်ကနေအောက်ကိုပဲဆွဲပါမယ်ဟုတ်ဒီကတော့စင်စည်တို့ဗာလဲခဟိယကနာအလုံးလေးဖြစ်ပါတယ်ค่ะခဟုတ်ပြီနော်ဟုတ်ပြီအဲ့ဒါဆိုစင်စည်တို့ခိလုံးလေးကိုဆက်ပြီးတော့ကြည့်ရအောင်အဲ့တော့ခီလုံးကကြတော့စင်စေးတို့ကပထမညီမြချင်းပုံစံလေးရင်ဆွဲပါတယ်ညီမြချင်းပုံစံလေးအရင်ဆုံးအနေနဲ့မြင်းဆောင်းဆောင်းလေးတစ်ချောင်းရင်ဆွဲမယ်ဟုတ်ပြီနော်အဲ့တော့စင်စေးတို့မြင်းဆောင်းဆောင်းလေးတစ်ချောင်းဆွဲပြီးသွားပြီဆိုလို့ရှိရင်စင်စေးတို့ကသူ့ရဲ့အောက်ကနေပြီးတော့နောက်ထပ်မြင်းဆောင်းလေးတစ်ချောင်းဆွဲပေးရပါမယ်သူ့ရဲ့အောက်ကနေနောက်ထပ်မြင်းဆောင်းလေးသူနဲ့အပြိုင်ပုံစံလေးနော်ဆောင်းတဲ့ပုံစံအတူရမယ်အဲ့တော့နှစ်ချက်ရှိပါတယ်နော်တစ်ချက်နှစ်ချက်နှစ်ချက်ရှိသွားပြီဆိုရင်သူတို့ရဲ့ဆင်းတို့အလဲတက်တက်ကနေပြီးတော့မြင်းဆောင်လေးထပ်ပြီးဖြတ်ချပါမယ်အသုံးချက်ဟုတ်ပြီနော်အဲ့တော့ဆင်းတို့ဘယ်လိုလဲတစ်ချက်နှစ်ချက်ပြီးရင်အလဲတက်တက်ကနေအပေါ်ကနေအောက်ကိုမြင်းဆောင်လေးဖြတ်ချမယ်အသုံးချက်နောက်ဆုံးအနေနဲ့ဆင်းတို့သူ့ရဲ့ဒီမှာမနီးမဝိုင်းနေရာလေးဟုတ်ပြီနော်ဒီလောက်လောက်ကွာဝေးလေးအဲ့လောက်ကွာဝေးကနေပြီးတော့အဝိုက်လေးဝဲဝိုက်လေးဆွဲပြီးဖြတ်ချပေးပါမယ်အဲ့တော့အဝိုက်လေးဖြတ်ချပေးမယ်အဝိုက်လေးဖြတ်ချပေးမယ်နော်အဲ့ဆင်းတို့ဒီမှာဆိုရင်ဆင်းတို့ဗီဒီယိုလေးကိုကြည့်ကြည့်ပဲပေါ့ဗီဒီယိုနဲ့ကြည့်လိုက်ဗီဒီယိုကသူကအဝိုက်နဲ့ဒါနဲ့သွားဆက်နေဟုတ်တယ်နော်အဝိုက်နဲ့သွားနေသွားဆက်နေအဲ့တော့ဆင်းတို့ကခိမှာဆိုရင်တချို့ကအဲ့လိုမျိုးဆက်ပြီးဆွဲကြရလဲရှိတယ်တစ်ချက်နှစ်ချက်ပြီးရင်သုံးချက်ပြီးရင်လေးချက်မြောက်မှာဒီဆက်ပြီးဆွဲပလိုက်တယ်အဲ့လိုဆွဲလဲရတယ်လို့ဒီလိုမျိုးမဆက်ပဲဟုတ်ပြီနော်မဆက်ပဲမနှိမ့်မွေးกว่าလေးကနေဝိုက်ပြီးဆွဲလဲရပါတယ်အဲ့တော့ဆင်းတို့ဖောင့်ပေါ်မူတည်ပြီးတော့အမျိုးမျိုးကွဲနေတာဖြစ်တဲ့အတွက်ပါအဲ့တော့ဘယ်လိုပဲဆွဲဆွဲအဆင်ပြေပါတယ်ဟုတ်ပြီနော်ဒါကတော့ဆင်းတို့ခိဆွဲပုံဆွဲနည်းလေးပဲဖြစ်ပါတယ်ที่ခိဟုတ်ပြီနော်ကဲအဲ့ဆိုရင်ဆင်းတို့နောက်တစ်လုံးသွားအောင်ခုဖို့ကတော့ဆင်းတို့ဆွဲရအလွယ်ဆုံးဖြစ်ပါပါခုကတော့လွယ်ပါရင်အဲ့တော့ဆင်းတို့ခုမှဆိုလို့ရှိရင်ဆင်းတို့တည့်ရဲ့ last stand လေးဟုတ်ပြီနော်တစ်ချက်ပဲဆွဲချအောင်မယ်တစ်ချက်ပဲ last stand လေးတစ်ချက်ပဲဆွဲချအောင်မယ်တစ်ချက်ဆွဲပြီးတော့လူကွေးလိုက်အောင်မယ်ဟုတ်ပြီနော်ဆင်းတို့တစ်ချက်ပဲရှိပါတယ်အပေါ်ကနေအောက်ကိုဒီလိုလေး last stand ပုံစံလေးတောင်းချိုးပြီးတော့ဆွဲလိုက်ရင်ခုဟိယကနအလုံးလေးရပါပြီคือแกอ่ะဆိုစင်းတို့ခဲ့လေးကိုဆက်ကြည့်အောင်ခဲ့ခဲ့ရကြတော့စင်းတို့အပေါ်ကနေအောက်လားလေးကိုနည်းနည်းလေးကွေးပြီးတော့ဆွဲမယ်ဟုတ်ပြီနော်အဖျားလေးကိုနည်းနည်းကွေးပြီးပါအရင်လည်းကွေးစရာမလိုဘူးပြပြလေးပဲကွေးပြီးပါပြပြလေးကွေးပြီးပါရင်ဒီဘက်မှာလည်းနည်းနည်းမြင်းဆောင်လေးဟုတ်ပြီနော်မြင်းဆောင်လေးအာစင်းစရာအတက်ဖြစ်သွားတယ်အဲ့တော့ပြပြမယ်တစ်ချက်ကွေးကွေးလေးမယ်ပြီးအပေါ်ကိုမြင်းဆောင်လေးဟုတ်ပြီနော်မြင်းဆောင်လေးကွေးလိုက်မယ်နည်းနည်းလေးကွေးလိုက်မယ်ဟုတ်ပြီပြီးအဲ့မြင်းဆောင်လေးရဲ့စင်းစီတို့ဒီနားလောက်ဟုတ်ပြီနော်စင်းတို့သုံးပုံပုံရင်ဒီဘက်တစ်ပုံနားလောက်အဲ့တပုံလာလာနေပြီးတော့မြင်းကွေးလေးစစ်လို့ဖြတ်ချပေးပါမယ်။ဒါကတော့စစ်လို့ခက်အေပုံရင်ပြီးဖြစ်ပါတယ်။ပထမဆုံးမြင်းကွေးလေးတစ်ချက်ပြီးရင်ဒီဘက်မှာမြင်းတို့အလျားလိုက်လေးဘယ်ကနေညာအပေါ်ကနေအောက်ဆွဲမယ်နော်။ဘယ်ကနေညာအပေါ်ကနေအောက်။ဒါကတော့စစ်လို့ခက်ဆွဲပုံဆွဲနေပါ။ဗီဒီယိုလေးကိုကြည့်ကြည့်ပါ။အဲ့တော့စစ်လို့တစ်ချက်နှစ်ချက်သုံးချက်အဲ့လိုမျိုးလေးဆွဲပါတယ်။ဒါကခက်ဆွဲပုံဆွဲနေဖြစ်ပါတယ်ခဲ့။ခက်ဟုတ်ပြီနော်။ခက်အဲ့လိုတန်းထပ်ပါတယ်။အဲ့တော့ဆင်းတို့ခိုးလေးကိုကြည့်အောင်ခိုးခိုးကကြတော့ဆင်းစီတို့အပေါ်ဘယ်ဘက်ကနေပြီးတော့ညာဘက်ကိုနည်းနည်းကွကွလေးဆွဲမယ်ဟုတ်ပြီနော်နည်းနည်းဝဲဝဲလေးနည်းဝဲလေးတော့ဆင်းတို့နည်းဝဲလေးဆိုရင်အဖျားလေးကိုလည်းပြပြလေးကွေးပြီနော်မကွေးလိုက်တော့ရပါတယ်ဆင်းတို့အဲ့တော့အများစုကတော့အဖျားလေးကိုဒီမှာပြပြလေးကုတ်ပြီးတော့ဆွဲပြီးတက်ကြတယ်အဲ့တော့ပြီးရင်အောက်ကနေပြီးတော့ပြပြလေးဝိုက်ပြီးမယ်သူ့ထက်ရှည်ရမယ်နော်အောက်ကဝိုက်အောက်ကဝိုက်တာကအပေါ်ဝိုက်တာနဲ့ရှည်ရပါမယ်အဲ့တော့တစ်ချက်ဒီကောင်စီတို့အောက်ကနေပြပြလေးဝိုင်းမယ်နှစ်ချက်ဒါကစင်စီတို့ခုဆုံဆန်းနေဖြစ်ပါတယ်ဗီဒီယိုလေးကြည့်အောင်တစ်ချက်နှစ်ချက်ချက်နှစ်ချက်စင်စီတို့ဒီနားထောင်နေမှာဒီလိုလေးပြပြလေးဝိုင်းလေရပါတယ်ဟုတ်ပြီနော်ခုခုအဲ့စင်စီတို့သင်္မိသားအလောက်ပြန်ပြီးတော့ကြည့်အောင်ဟုတ်ပြီအဲ့ဒါကိုကြည့်အောင်စင်စီတို့ဒါပါလေခခိခုခဲခုခခိခုခဲခုဟုတ်ပြီနော်စေတို့ဒါသင်ပြီးတလောက်ဖြစ်ပါတယ်
ke ai aku tin na de a e u e o ne ka ke khu ke khu de ga vocabulary le o sin de lo du du jat ja ya aw a yin saw a nei ne sin de lo ka khu ye di ka khu ye di ka khu ye di se lo sa ye da ro ဟုတ်ပြီနော်စာရေးတာတို့တခုခုအစီရင်ခံစာရေးတာတို့တုံပါတယ်ခခုရေးသည်ဟုတ်ပြီခိခုနားထောင်သည်ခိခုနားထောင်သည်ခိခုနားထောင်သည်ခေါမျက်နှာခေါမျက်နှာခေါမျက်နှာဟုတ်ပြီနော်စီရိုဒီမျက်နှာခေါမျက်နှာပြီးရင်အခအခအနီယောင်အခအနီယောင်အခအနီယောင်ဟုတ်ပြီနော်အနီပေါ့အနီယောင်ထိတော့မသွားဘူးအနီခေါက်ဝဲသည်ခေါက်ဝဲသည်ခေါက်ဝဲသည်ဒါတော့ဈေးဝယ်ထွက်တာတို့တခုခုဝယ်တာတို့ခေါက်ကိုသုံးပါတယ်ဝဲသည်ဣခုသွားသည်ဣခုသွားသည်ဣခုသွားသည်တနေရာနေတနေရာကိုသွားတာကိုဖော်ပြခြင်းတဲ့အခါမှာဣခုကိုသုံးပါတယ်ဣခုသွားသည်ဣခုသွားသည်ဟုတ်ပြီနော်ဣခုသွားသည်ဖြစ်ပါမယ်ကဲအဲ့ဆိုလို့ရှင်စီရိုစဆွဲပုံဆွဲနည်းလေးကိုအရင်စပြီးကြည့်လိုက်ရအောင်အတော်စင်းစေလို့စဆွဲပုံဆွဲနည်းစင်းစေလို့စဆွဲပုံဆွဲနည်းမှာဆိုလို့ရှင်ရနော်ဟုတ်ပြီနော်စင်းစေလို့ဘယ်ဘက်ကနေညာဘက်ကိုအပေါ်လေးကိုဆောင်းဆောင်းလေးတက်သွားတခုရင်ဆွဲပါမယ်ဘယ်ကနေညာပေါ်လေးဆောင်းဆောင်းလေးတက်သွားတခုဆွဲမယ်ဆွဲဝရင်သူ့ရဲ့အလယ်နားနောက်ကနေပြီးတော့မြင်းဆောင်းလေးဖြတ်ပေးမယ်ဟုတ်ပြီနော်မြင်းဆောင်းလေးဖြတ်ချပေးပါမယ်အတော့စင်စစ်တို့ဒီဆောင်းလေးဆွဲမယ်ဟုတ်ပြီနော်ဒီဆောင်းလေးဆွဲမယ်အပေါ်ကနေအောက်ကိုပြန်ဆွဲမယ်အဲ့နောက်ခုပြီးသွားရင်စင်စစ်တို့ခုနကတော့ခိမှဆွဲခဲ့လို့ပဲခိမှဆွဲခဲ့လို့ပဲသူရဲ့မနီးမွေးနေရနေပြီးတော့အဝိုက်ကလေးဟုတ်ပြီနော်စင်တို့အဝိုက်ပြပြလေးဝိုက်ပေးမယ်အဲ့တော့စင်တို့က3ချက်ရှိပါမယ်တစ်ချက်ဝိုက်ဝိုက်လေးတစ်ချက်ဆွဲမယ်ပြီးရင်အလေကနေဖြတ်မယ်ဖြတ်ပြီးရင်မနီးမွေးနေရနေပြီးတော့အဝိုက်ကလေးဝိုက်ပေးမယ်ဒါစင်တို့စဆွဲပုံဆွဲနည်းဖြစ်ပါတယ်အဲ့တော့စမှာလည်းခုနကခိလိုပဲဆက်ပြီးတော့ဆွဲလို့ရပါတယ်3ချက်မြောက်ကိုဒီဒီဆောင်ဖြတ်ထားတဲ့မြင်းနေနဲ့ဆက်ပြီးတော့ဆွဲလည်းပဲရပါတယ်ဒါကတော့စင်တို့စပဲဖြစ်ပါတယ်ကဲအားဆိုရင်စင်စစ်ကိုနောက်တစ်လုံးသွားကြည့်ကြည့်ကြအောင်ဟုတ်ပြီနော်တော့စရှိဟုတ်ပြီနော်ရှိစေလို့ရှိရကြအောင်စေလို့လွယ်ပါတယ်ရှိရစေလို့တစ်ချက်တည်းဆွဲအောင်ပါပဲအပေါ်ကနေအောက်ထီကိုကွေးကွေးလေးတစ်ချက်ပဲဆွဲချလိုက်အောင်ပါပဲအဲ့တော့ရှိကတစ်ချက်ပဲဆွဲအောင်ပါပဲကွေးလေးဟုတ်ပြီနော်ဒါကရှိစရှိဟုတ်ပြီနော်ဒီရလေးရမယ်နော်ရှိရှိကဲအဲ့ဆိုနောက်လုံးကြည့်အောင်စုဟုတ်ပြီစင်းစစ်တို့စုရကြတော့ဘယ်ကနေညာကိုအပေါ်ကိုတက်သွားတာတချောင်းဆွဲမယ်ဟုတ်ပြီနော်ဘယ်ကနေညာဘက်ကိုအပေါ်ကိုနည်းနည်းလေးအများကြီးမတက်ဘူးပြပြလေးပြတ်တက်မယ်ပြီးရလို့ရှိရင်စင်းစစ်တို့သူ့ရဲ့သုံးပုံတစ်ပုံဟုတ်ပြီနော်သုံးပုံတစ်ပုံအဲ့ဒီသုံးပုံတစ်ပုံကိုစင်းစစ်တို့ကဒီဘက်စင်းတို့ညာဘက်ချမ်းပေါ့ညာဘက်ချမ်းဘက်နည်းနည်းလေးရောက်ပြီးတော့စီရိုအလဲလဲမကြောက်ဘူးအလဲလေးကိုနည်းနည်းလေးချော်ထပ်ပြီးတော့ပေါ့နော်စင်စစ်တို့ညာဘက်ချမ်းလေးဘက်နည်းနည်းရောက်တယ်ဒေါက်လျှောက်လေးဝိုက်ပြီးဆွဲပြီးပါမယ်ဒေါက်လျှောက်လေးဝိုက်ပြီးဆွဲပြီးပါမယ်စင်စစ်တို့ဒီကနေပြီးတော့ဒေါက်လျှောက်ဝိုက်ပြီးတော့အောက်ကိုဆွဲချပြီးပါမယ်ကဲအဲ့ဆိုကြည့်အောင်တစ်ချက်နှစ်ချက်စုကနှစ်ချက်ပဲရှိပါတယ်ဟုတ်ပြီနော်စုစုဟုတ်ပြီနော်စုဆက်ကိုကြည့်အောင်ဆက်ရကြတော့စီရိုဒီလိုပဲမြင်းလေးရမြင်းဖြောင့်လေးရပြပြလေးတက်သွားမယ်။ပေါ်နာလေးကိုပဲ။ပြပြလေးတက်သွားမယ်နော်။ပြပြလေးတက်သွားပြီးရခါမှာဆေးတို့ဒီမြင်းဖြောင်လေးကို3ပိုင်းပိုင်းလိုက်ပါမယ်။မြင်းဖြောင်လေးကို3ပိုင်းပိုင်းလို့ဆေးတို့ညာဘက်ကတစ်ပိုင်းမှာဆေးတို့ကမြင်းဖြောင်အတူလေးတစ်ချောင်းဆွဲပေးပါမယ်။ဟုတ်ပြီနော်။ဆေးတို့အတော့ညာဘက်ကနေပြီးတော့မြင်းဖြောင်အတူလေးတစ်ချောင်းဆွဲပေးမယ်။အတူလေးချောင်းဆွဲမယ်။ပြီးရင်ဆေးတို့ဘယ်ဘက်ဟုတ်ပြီနော်။ဒီဘက်ဘယ်ဘက်ဒီဘက်ဘယ်ဘက်နာနေပြီးတော့ကွကွေးလေးဟုတ်ပြီနော်ကွကွေးလေးဒီမြင်းဖြောင်လေးကိုနည်းနည်းလေးကြော်တယ်ဒီမြင်းဖြောင်ရောက်တဲ့နေရာလေးဒီနည်းနည်းလေးကြော်တယ်အဲ့တော့ဒီမြင်းဖြောင်က
နေရာလေးထိနည်းနည်းလေးကြော်ပြီးတော့ကြွေပါမယ်ဒီဘက်ထိကြွေပါမယ်အဆိုစိတ်လို့၃ချက်စက်က၃ချက်ရှိပါတယ်ဒီဘက်ကိုဗီဒီယိုလေးကိုကြည့်ကြအောင်တစ်ချက်နှစ်ချက်၃ချက်ဟုတ်ပြီနော်တစ်ချက်နှစ်ချက်၃ချက်စီရိုစက်က၃ချက်တတိရှိပါတယ်ဒါကတော့စီရိုစက်ပဲဖြစ်ပါတယ်စက်ဟုတ်ပြီနော်ကဲအဆိုစိတ်လို့ဆိုသွားအောင်ဆိုအားကြတော့စေလို့ဒေါအောင်လျှောက်ဆွဲပါမယ်သူမှာတစ်ချက်ပဲရှိရဲ့စေလို့ဒေါအောင်လျှောက်ဆွဲပါမယ်တက်တက်ဒေါအောင်လျှောက်ဟုတ်ပြီနော်အဲ့လိုဒေါအောင်လျှောက်ဆွဲမယ်အဲ့တော့စေလို့ဒေါအောင်လျှောက်ဆွဲမယ်ဒေါအောင်လျှောက်ဆွဲမယ်နော်အဲ့တော့စင်စရာကိုလက်သိမ့်မငြိမ်ဘူးပေါ့အဲ့တော့ကြည့်အောင်ဒီအောင်ကြည့်မယ်ချက်ဒေါအောင်လျှောက်ဟုတ်ပြီနော်သူမှာတစ်ချက်ပဲရှိရဲ့စေလို့ကဒီပုံစံလေးတိုင်းဒေါအောင်လျှောက်ဆွဲမယ်ဆိုဆိုဟုတ်ပြီနော်အဲဆိုတော့စာရှိစုစေစုစာရှိစုစေစုဟုတ်ပြီနော်စာရှိစုစေစုကဲအဲ့နဲ့ပတ်သက်တဲ့ vocabulary လေးလေ့လာရအောင်စုရှိซูชิอ่ะญี่ปุ่นซาซาญี่ปุ่นทมิ้นเล่ปုံစံလေးซูชิဟုတ်ပြီเนาะญี่ปุ่นทมิ้นเล่လေးซูญี่ปุ่นซาซาတစ်မျိုးဖြစ်တယ်คาซาคาซาคาซาတော့စင်စစ်တို့ ठी ဖြစ်ပါတယ်คาซา ठी คาซา ठी อุชิอุชิอุชิอ่ะนัวอุชินัวอุชินัวอาซาอาซามะนะအာစာမနက်ခင်းအာစာမနက်ခင်းဥဆုဥဆုစရောဥဆုကကြတော့လိမ့်လေပြောဆိုတာပါဥဆုဥဆုလိမ့်လေပြောဆိုတာဖြစ်ပါတယ်လိမ့်လေပြောဆိုရင်ဥဆုစကုလိမ့်လေပြောဆိုတယ်ဥဆုကလိမ့်ညာတဲ့မူသားစကားဥဆုစခိစခိစခိအစခိကကြတော့စရောလာဖြစ်ပါတယ်စခိလာကောင်းငင်မှာတာနေလားစုခိလားဖြစ်ပါတယ်။ကဲအဲဆိုလို့ရှင်စင်းစစ်တို့ဒါကဟိယကနာရဲ့စင်းစစ်တို့အခုဘာကိုပြောပြပေးသွားရလဲ။အာယူဝဲကိုခါခိကုခဲကိုစာရှိစုဆဲဆိုကိုပြောပြပေးသွားမယ်ဖြစ်ပါတယ်။အစင်းတို့ကြံတဲ့ဟိယကနာအလုံးလေးယူကိုနောက်ဗီဒီယိုမှာဆက်ပြီးတော့ပြောပြပေးသွားမယ်။ကဲအဲဆိုရင်နောက်ဗီဒီယိုလေးမှာပြန်တွေ့ကြမယ်နော်။ကြမတ်တနေ